ရီယယ်မက်ဒရစ်အသင်းတိုက်စစ်မှုဆီရိုနာဒိုကချန်ပီယံလိပြိုင်ပွဲကိုသူ့ရဲ့အမည်ထည့်သွင်းပြီး CR7 ချန်ပီယံလိပြိုင်ပွဲလို့ပြောင်းလဲတင်ကြောင်းပြောဆိုခဲ့ပါတယ်။ပြီးခဲ့တဲ့ချန်ပီယံလိဘောလုံးပွဲမှာဂိုးမသွင်းနိုင်ခဲ့လို့စိတ်ပျက်မိသလားလို့မေးမြန်းခံရတဲ့အချိန်မှာဆီရိုနာဒိုကဘယ်သူကစိတ်ပျက်နေတာလဲတကယ်ဆိုချန်ပီယံလိပြိုင်ပွဲကို CR7 ချန်ပီယံလိပြိုင်ပွဲလို့ပြောင်းလဲတင်တာပါ။ချန်ပီယံလိပြိုင်ပွဲမှာဂိုးအများဆုံးသွင်းထားပြီးချန်ပီယံစုအများဆုံးရယူထားတာဘယ်သူများလဲလို့ပြန်လည်ဖြေဆိုခဲ့ပါတယ်။ရိုနယ်ဒိုဟာချန်ပီယံလိပြိုင်ပွဲသမိုင်းတစ်လျှောက်မှာချန်ပီယံစုဖလား9ချိန်စကူးနိုင်တဲ့ပထမဆုံးကစားသမားအဖြစ်မှတ်တမ်းဝင်ခဲ့သလိုချန်ပီယံလိပြိုင်ပွဲမှာဂိုးပေါင်း120သွင်းယူထားပြီးသွင်းဂိုးအများဆုံးကစားသမားအဖြစ်လည်းရပ်တည်နေပါတယ်။ဒါအပြင်စီရိုနယ်ဒိုကလာမယ့်ရပိုင်းအတွက်မှာသူ့ရဲ့အနာဂတ်နဲ့ပတ်သက်ပြီးကြေညာချက်ထုတ်ပြန်သွားမယ်လို့ဆိုခဲ့ပါတယ်။စီရိုနယ်ဒိုကလာမယ့်ရပိုင်းမှာကျွန်တော်အနာဂတ်နဲ့ပတ်သက်ပြီးပြည်သက်တွေကိုအသိပေးတော့ပါမယ်။ရီယယ်အသင်းသားဖြစ်နေရတာအရန်ကိုလှပကောင်းပုံပါတယ်။သမိုင်းတစ်ခုကိုရေထိုးပြီးကစားအချိန်မှာအနာဂတ်ဆိုတာသိအရေးမကြီးပါဘူး။အခုအချိန်မှာကျွန်တော်အနားယူသားမှဖြစ်ပြီးပြီးရင်ကမ္ဘာဖလားပြိုင်ပွဲအတွက်ပေါ်တူဂီအသင်းနဲ့ပူးပေါင်းပါမယ်။မကြမီကျွန်တော်အနာဂတ်ကိုကြေညာသွားပါမယ်လို့ပြောဆိုခဲ့ပါတယ်။ရီယယ်မက်ဒရစ်အသင်းနဲ့စီရိုနယ်ဒိုတို့ရဲ့စာချုပ်သက်တမ်းဟာလာမယ့်2021ခုနှစ်မှာကုန်ဆုံးမှာဖြစ်ပါတယ်။Thank you.